အလုပ်ပဲမြင်ကြလာပါပြောတဲ့ပွဲလေးကတော့အဆုတ်နဲ့အသက်ရှူလမ်းကြောင်းယောဂများအတွက်ကုသဆောက်ရှောက်ခြင်းပေါ့နော် respiratory care week ဆိုတဲ့2024အထိမ်းအမှတ်နဲ့ပြောကြတာဖြစ်ပါတယ်ကျွန်တော်ပြောမယ့်အကြောင်းအရာကတော့အဆုတ်နဲ့အသက်ရှူလမ်းကြောင်းပိုးဝင်ခြင်းယောဂများဖြစ်ပါတယ်ကျွန်တော်ကတော့ပါဝန်ခဒေါက်တာရဲထွန်းရင်ကောင်းထုကုသမားတော်ကြီးဖြစ်ပါတယ်အဲ့တော့ကျွန်တော်အဆုတ်နဲ့အသက်ရှူလမ်းကြောင်းပိုးဝင်ခြင်းမပြောခင်ကျွန်တော်တို့နားထောင်တဲ့ပရိသတ်များအတွက်အဆုတ်နဲ့အသက်ရှူလမ်းကြောင်းဆိုင်ရာသူ့ရဲ့အပိုင်းလေးတွေကိုပြောပါမယ်ကျွန်တော်တို့များသောအားဖြင့်နှစ်ပိုင်းခွဲခြားတာဖြစ်ပါတယ်သူကအပေါ်ပိုင်းနဲ့အောက်ပိုင်းပေါ့နော်အပေါ်ပိုင်းအဆုတ်နဲ့အသက်ရှူလမ်းကြောင်းပိုင်းနဲ့အောက်ကအဆုတ်နဲ့အသက်ရှူလမ်းကြောင်းပိုင်းဆိုတော့အပေါ်ပိုင်းအပားနဲ့လိုဝါနဲ့ဆိုပြီးတော့ကျွန်တော်တို့ခွဲခြားထားပါတယ်အဲ့မှာမှအပေါ်ပိုင်းတွေကဘာပဲတွေပါလဲဆိုရင်ကျွန်တော်တို့နှစ်ခေါင်းပါတယ်နှာခေါင်းပေးတတ်မှာရှိတဲ့လေခေါင်းပေါက်ကလေးတွေပါတယ်ပြီးရင်လဲချောင်းပေါ့နော်ဒါလေးပါတယ်ပေါ့အောက်မှာဆိုလို့ရှိရင်ရင်တွဲခေါင်းမှာရှိတဲ့လေပြွန်ကြီးနဲ့အဆုတ်တွဲမှာရှိတဲ့လေပြွန်လမ်းချောင်းလေးတွေပါပါတယ်ပေါ့အဲ့တော့အဆုတ်နဲ့အသက်ရှူလမ်းချောင်းပိုးဝင်ခြင်းယောဂများကိုပြောမှဆိုရင်ဒါကျွန်တော်တို့ medical terms နဲ့ပြောမှဆိုရင် respiratory infection လို့ခေါ်တယ်ဒါကတော့အများပြည်သူသိကြတဲ့နှာစည်းချောင်းဆိုးနော်နောက်ပြီးအောက်ဆိုလို့ရှိရင် pneumonia ဒီယောဂတွေဖြစ်တာပေါ့နိများသောအားဖြင့်ဆေးရုံဆေးခန်းတွေကိုတွားရောက်ပြတာတဲ့ယောဂအများစုလည်းဖြစ်ပါတယ်။ရသောပြည့် GP လည်းသွားနိုင်တယ် specialist လည်းသွားနိုင်တယ်ကိုယ်ကိုလည်းဆေးဝယ်ပြီးတော့တောက်ပတ်တဲ့ယောဂအမျိုးအစားပေါ့နော်။အဲ့မှာမိုးရာသီဆောင်းရာသီတွေမှာဖြစ်တာများတယ်။ကျွန်တော်တို့အောက်ပိုင်းတွေဆိုလို့ရှိရင်ဒါရာကိုပိုင်းဆိုလို့ရှိရင်မိုးများတဲ့နေရာမှာဆိုလို့ရှိရင်မိုးရာသီတွေမှာအဖြစ်များပြီးတော့အပေါ်ပိုင်းလိုနေရာမျိုးတွေမှာဆိုလို့ရှိရင်တော့ဆောင်းရာသီတွေမှာဖြစ်တာများတယ်ပေါ့နော်။နောက်တစ်ခုကအပေါ်ပိုင်းအဆုတ်နဲ့အသက်ရှူလမ်းကြောင်းပိုးဝင်ခြင်းယောဂပိုးဖြစ်များတာကိုတွေ့ရပါတယ်။ตัวบาละဆိုရှင်ဟိုနေ့ပေါ်တော့ယောဂတော့ပြော့တယ်လို့တော့ပြောမှာပေါ့เนาะအောက်ပိုင်းနဲ့ဆာလို့ရှင်တော့ဒါပေမဲ့လည်းတစ်ခါငါကြားလို့ရှင်အစ်စ်မသိရင်တော့နောက်ဆက်တွဲတွေဝင်လာရင်တော့အနေရများွားတဲ့အထိလည်းရောက်ပါလေအဲ့တော့အဆုတ်နဲ့တက်ရှူလမ်းကြောင်းပိုးဝင်တဲ့ယောဂတွေကိုကြည့်မယ်ဆိုရင်နှာစည်းချောင်းဆိုးဖြစ်တဲ့အပေါ်ပါပေါ့ပေါ့ပါပါလေးရနေပြီးတော့ lower respiratory လို့ခေါ်တဲ့အောက်ပိုင်းတွေကိုဖြစ်သွားတဲ့အခါမှာအသက်အန္တရာယ်ဖြစ်တဲ့ဒီကိုပြင်းထန်တဲ့အစ်စ်တွေကွဲပြားသွားတာပေါ့เนาะအပေါ်ပိုင်းအဆုတ်နဲ့တက်ရှူလမ်းကြောင်းပိုးဝင်တဲ့ယောဂများသည်virus ပိုးပေါ့ virus ပိုးကြောင့်ဝင်တာများပြီးတော့အောက်လမ်းကြောင်းဘိုင်းမှာဆိုလို့ရှိရင်တော့ bacteria တွေကဝင်တာပိုများတာပေါ့နော်အဲ့တော့အပေါ်ပိုင်းအသက်ရှူလမ်းကြောင်းပိုးဝင်တဲ့ယောဂများကိုပြောမယ်ဆိုလို့ရှိရင်အားလုံးအများဆုံးသိနေကြတဲ့အေးမိနာစီချောင်းဆိုးယောဂ common cold လို့ခေါ်ပါတယ်တုတ်ခွေးယောဂ influenza လို့ခေါ်ပါတယ်အာသီးအောင်ယောဂ tonsillitis အမှန်တော့လယ်ပင်းအောင်လို့အသုံးပြမယ်လယ်ချောင်းယောင်တာပေါ့နော်အတွင်းတွေကလယ်ချောင်းယောင်တာ pharyngitis laryngitis နှာခေါင်းပေးအခေါင်းပေါက်ရောင်ယောဂဆင်ယူစိုက်တစ်အလယ်နားရောင်တဲ့ယောဂအိုတိုက်တစ်မီဒီယာဒါတွေကတော့အများသောအားဖြင့် virus တွေကြောင့်အများဆုံးဖြစ်တာများပြီးတော့ဘက်တီးရီးယားဘိုးကြောင့်တော့လည်းအနည်းငယ်တော့ပါနိုင်ပါတယ်များသောအားဖြင့်အပြော့စားလေးတွေပဲဖြစ်ပြီးတော့ဖြစ်ပွားတဲ့အခါကြလို့ရှိရှင်လည်းအနုစားလေးတွေပေါ့နော်လက္ခဏာအနေနဲ့ပြောမယ်ဆိုလို့ရှိရှင်တော့အသက်မရွယ်မေဖြစ်နိုင်တယ်ပေါ့အငယ်နဲ့ဒီလူကြီးတွေမှာတော့ဖြစ်လို့ရှိရှင်တော့နန်တယ်လေးပိုကြီးဆိုင်တဲ့နောက်ဆက်တွဲလေးတွေဖြစ်တာများတယ်နောက်တစ်ခါများတော့ပြည့်အပျော်စားပေါ့ကျွန်တော်ဆောသောပြောသလိုပဲအပျော်စားဖြစ်ပြီးတော့ရက်နှင်းငယ်တွဲနေမှာပျောက်ကင်းသွားပါတယ်အဲ့တော့နှာစီးတယ်နှာရည်ကျတယ်ချောင်းဆိုးတယ်တလိပ်မပါဘူးတော့မို့တလိပ်ရှိပဲမဲ့လည်းနေတယ်လယ်ပင်နာပြီးကိုယ်တွေလက်တွေကိုက်ကဲအဖျားရှိခြင်းစသည့်လက္ခဏာများဖြစ်ပေါ်လာပါတယ်ဖြစ်ပွားတဲ့ယောဂပိုးဖြစ်ပွားတဲ့နေရာပေါ်မှာမူတည်ပြီးတော့ကွာပြားတတ်ပါတယ်ဥမာပြည့်ကျွန်တော်ဆောသောပြောတဲ့ကွန်မွန်ကိုလိုဥစ္စာမျိုးဆိုလို့ရှိရင်တော့နာစီးအရေးနှာရည်ကျဒါတွေဖြစ်တာများတယ်အဖျားသိမရှိဘူးဒါမဲ့ influenza လို့ပြောတဲ့တုတ်ကွေးတွေဆိုတော့ကိုရီလက်တွေကတ်ခဲတာတွေဖြစ်ပါတယ်အဲဆောသောတင်ပြခဲ့သလိုပဲကလေးငယ်များတက်ကြီးရွယ်များနာတာရှည်ယောဂရှင်များကင်ဆာယောဂရှင်များမှာဆိုလို့ရှိရင်တော့နောက်ဆက်တွဲဆိုးကျိုးပေါ့ဒီအောက်အသက်ရှူလမ်းကြောင်းပိုင်းဝင်သွားပြီးတော့နမိုနီးယားဖြစ်ွားတဲ့ဥစ္စာတွေဖြစ်တယ်အဲ့ကမျိုးကြလို့ရှိရင်တော့ကျွန်တော်တို့နန်တဲ့အန်တယ်များတယ်ပေါ့အဲ့မှာယောဂပြောက်ပြီးရင်လည်းပဲကိုယ်လက်နှုံခြင်းပြီးလို့ချုပ်ချက်အားနေခြင်း post เนาะ viral weakness လို့တော့ပြောသည်လဲဖြစ်ပွားတတ်ပါတယ်လူနိုင်နေငယ်မှာခံစားတတ်တယ်ယောဂပြီးွားတဲ့အခါမှာကိုယ်ခံအားနေတယ်လို့လို့အားမရှိတယ်လို့လို့တွေကတချို့လူနာတွေမှာဖြစ်တတ်ပါတယ်ဒါဖြစ်ရင်ဘယ်လိုသိနိုင်လဲဆိုများသောအားဖြင့်ကျွန်တော်တို့ဆရာဝန်နေနေဆိုလို့ရှိရင်တော့ဒီလက္ခဏာတွေမေးမယ်ရာဇဝင်တွေမေးမယ်စမ်းသပ်ကြည့်ရှုလို့ရှိရင်ဒါတွေကတော့အပေါ်ပိုင်းနော်တက်ရှူလမ်းကြောင်းပိုးဝင်တဲ့ယောဂတွေပဲလို့ကမန်းလို့ရပါတယ်။ဒါတွေတော့ကြောင့်မလို့များသောအားဖြင့်အများအပြည့်ဆိုလို့ရှိရင်တော့သွေးစစ်တာ၊တလိပ်စစ်တာကျွန်တော်တို့ဓာတ်မှန်ရိုက်ခြင်းတွေမလိုအပ်ကြပါဘူး။ပ
being Luna, a chinibo, moody video, Lu Akara Kajalusio, Losong Mame, Wuma, Vedi Luna, Nibro, Jan Ebi, Chongsura Lema Biabu, the Kajan Duili Lepajan Lare, solution, not a muri solution, not true, the Maya Tarifari, Lu Akong, Lua Palime. No, Kuta Moon in a Biove, solution, or General, and now you will lure, no, no, to do, near Lu Varibo. At the other Kangan Jalusian, General Lunga Lady Matter of Bio, you are no. Now there will be a Nazi Chongsu Pede. Lady Bayika Babagua, Naru Nijin Lunime, Muya Redi, Ladwame, Nabulu Joche, no, Bacom, Nita Limacy, who's Jazwata Barre. The car brought each other to Lane Round Chibro, Jazwata Tabono. Now, ye lady, Miamia, Tapu Lode, General Kokanli, who Yetali Biwabu Lode, Ye Gay, Sijori, Shambiba, Nautuka General, Biadan Lunadu, Madidaro, Air Conition, the Bangaria Negro, Lady Daya Tidwida Negro, Shambu Lubar. Now, there will be a Google Nine Lamp Pibude, no, who not only there be that you let him about. Now, there will be Nazi Chongdu Pibi and Chongli Jangle, which you say, the Aangunli Lili, we like that name of Takare or Chama Yan Sujanari, Tamuli, Sham Shabu, Luvare, Noruga, Yechura Kajalushi, Yenuli, Donaru, Dalidi, Gusai Madali, Jeru, upon respiratory look at the Nazi Chongdu Lidama, Jabu Myanmar, the Kaja, Nazi Chongdu, and Nazi Chongdu, 2 years. อันนี้เดินเลยเราชิดเอาไว้จนเราเสียวันพิการซาสุริเชียมยาตัวพี่นาจีชงจูดีดีปัตมาเยดูดียามามลาบาเน่เนเนลีโอ้นับไปยัดลงมาลาบาลูสุดท้องแล้ววะเนาะปั๊บเราเลยสุริเชียตัวดูตู้เชนเนี่ยดูเปล่าเดี๋ยวพิจารณาจากลิงก์ไอ้เจ้ามาเปล่าคู่ภาษีเบบีเปล่าตัวอะไรตัวจังบุรุษปั๊บเบบีคู่เดียเสียวันเนี่ยไม่ยากหรอกเลยเราพิจารณาไกลๆมือเดียชิดเอาสุริเชียนเราปัตมาสิเดบอลุสิมิวโดมา အကြိမ်ကပြောက်စီတဲ့အလွန်ကြုံမတုံးဆွဲပါနဲ့เนาะနောက်ပြီးလို့ရှိရင်နာရီကြတယ်နာစီတယ်ဒါတွေကြလို့ရှိရင်အန်တီဟစ်စတမင်းလို့ဆေးမျိုးတွေပေါ့เนาะဒါလေးတွေတုံးဆွဲဖို့လိုပါတယ်ပိုးသက်စီအဲ့ဒါတွေအများကြီးမလိုအပ်ပါဘူးဒါပေမဲ့လည်းဟိုဆေးအဝင်ကိုယ်တိုင်ဖြစ်ရင်တော့မှတောက်ချစ်ရတယ်လူတွေရှိတာပေါ့เนาะအဲ့တော့လိုအပ်သူများတွေဆေးအဝင်ညွန်ကြားချက်တွေဒါတောက်ပါတခါကကြလို့ရှိရင်လ
ဒီမှာတော့ဖြစ်ဘုဒ္ဓဆေးလေးတောင်းမှာပျောက်တယ်ဆိုပြီးတော့ထင်တတ်ကြတဲ့ဥစ္စာမျိုးလေးရှိပါတယ်။ဒါကြောင့်မို့လို့နှစ်ချုပ်ပြောလို့ရှိရင်တော့ဘာရက်စ်ပီတာလို့ခေါ်တော့အပေါ်ပိုင်းပိုးဝင်ခြင်းဒီတူပါတယ်။နောက်ကောက်ကအနာယူရန်လိုပါတယ်။လိုအပ်တဲ့ဆေးများပဲတောင်းပါဘုဒ္ဓဆေးတွေကိုအများအပြားမတောင်းပါနဲ့လို့မှာကျင်ပါတယ်။အောက်တက်ရှိလမ်းကြောင်းပိုးဝင်ခြင်းယောဂါတွေကိုပြ
ပိုးဝင်ပြီးတော့ယောဂကြွားတယ်ကျွန်တော်တို့ခေါ်တာတော့ acute exacerbation of COPD လေပြွန်ကျဲယောဂကြွားခြင်း bronchitis နောက်တစ်ခုကပါဆိုအဆုတ်တီဘီယောဂကျွန်တော်တို့ကတခါခါကြားလို့ရှိရင်ဖြစ်တာတော့လင်းကားရဲ့တပတ်ပဲဒါပေမဲ့အဲ့ဒါအခြေခံမှာယောဂဖြစ်နေလို့ရှိရင် TB ဖြစ်နေခဲ့လို့ရှိရင်ကြွသွားတာမျိုးတွေလည်းရှိပါတယ်ကျွန်တော်တို့နောက်ဆက်ပါကြည်ရင်လက္ခဏာတွေကြည်တာတို့နောက်ပြီးလို့ရှိရင်ဆန်းသက်မှုလောက်တာနေတယ် TB ယောဂကိုလည်းကျွန်တော်တို့ကမေ့ထားလို့တော့မရဘူးပေါ့လေယောဂလက္ခဏာကိုကြည့်လို့ရှိရင်သူလည်းပဲအပေါ်ပိုင်းအဆုတ်ပိုးဝင်ယောဂတွေလိုပဲပေါ့နော်အဆုတ်နဲ့အသက်ရှူလမ်းကြောင်းပိုးဝင်ခြင်းယောဂတွေလိုပဲအသက်ရွယ်မေးဖြစ်တပါတယ်ဒါမဲ့ထုံးစံတိုင်းပေါ့အသက်ကြီးရွယ်ဖို့နဲ့နော်ကလေးတွေမှာဆိုယောဂရှင်တွေနော်ကင်ဆာယောဂရှင်တွေနာတာရှင်ယောဂရှင်တွေမှာဆိုတော့ယောဂတွေကပိုပြင်းထန်တတ်တာကိုတွေ့ရတတ်တယ်။ဆုံးနဲ့တက်ရှုလမ်းကြောင်းပိုးဝင်ခြင်းလက္ခဏာများအရင်ရှိပြီးတော့မှနောက်ပြီးနောက်ဆက်တွဲတိုးကျိုးနေတဲ့အဆုတ်ရောင်ယောဂဖြစ်တဲ့နမူနီယာဖြစ်တတ်တဲ့လူတွေအားလည်းရှိတယ်။အဲ့ကများကြောင့်လို့ရှိရင်ချောင်းဆိုးတယ်၊အရင်ကစားပိုဆိုးလာတယ်၊နည်းနည်းလေးချောင်းဆိုးတာပြင်းလာတယ်၊တလိပ်ထွက်လာတယ်၊တလိပ်မှာတစ်ခါကျဝါမယ်၊စိမ့်မယ်၊သွေးပါလာမယ်၊ရင်ကျက်လာမယ်၊တရွှေ့ရွှေ့နဲ့မြည်လာမယ်မောလာမယ်အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအောက်ပိုင်းအဆုတ်ကိုရောက်လာပြီလို့ကျွန်တော်တို့ဖြစ်ပါတယ်ကိုဗစ်မှာလည်းဆရာတို့အတင်းပေါ့တွေ့ခဲ့ကြမှာပဲလေနားတောင်တဲ့လူတွေအရင်တော့ဆိုလို့ရှိရင်ကိုဗစ်ဒီတိုင်းမျိုးဖြစ်ရင်တော့ကိစ္စမရှိဘူးပေါ့အပေါ်ပိုင်းလေးအောက်ပိုင်းတောင်ဝင်လာပြီဆိုတော့မောလာပြီပေါ့နော်အပြားကြီးတဲ့အခါမှာပြင်းထန်အဆုတ်ရောင်ယောဂါဆဗီးယားနမူနီယာမှာအပြားရမ်းကြီးတတ်ပါတယ်နော်ဒါ extreme age တွေဖြစ်တဲ့အသက်ကြီးကြီးရွယ်အိုနောက်ပြီးလို့ရှိရင်နာတာရှည်အဆုတ်ပွားနောက်ပြီးလို့ရှိရင်ကင်ဆာယောဂါအဲ့လိုလူတွေမှာယောဂပိုပြင်းထန်တတ်တယ်။ချောင်းဆိုးတလိပ်ထွက်ပြီးတော့ညနေပိုင်းလဲဖျားတယ်။နောက်အစားတော့လဲပြက်လာတယ်၊ပိန်လာတယ်ဆိုလို့ရှိရင်ကျွန်တော်မြန်မာနိုင်ငံမှာအဆုတ် TB ယောဂကိုရှာဖွေရမှာဖြစ်ပါတယ်။များသောအပြစ်လဲအဲ့လိုနီးအပြစ်လဲတွေ့တဲ့လူတွေရာရှိတတ်ပါတယ်။အဲ့တော့စစ်ဆေးစမ်းသပ်မှုတွေလုပ်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကသက်ဆိုင်ရာပေါ်မှာမူတည်တော့လုပ်တာပါ။အဲ့တော့
အဲ့ဒါကြောင့်ကျွန်တော်တို့ကအဆုတ်ရောင်ယောဂဆုံးနဲ့အသက်ရှင်လမ်းကြောင်းဘိုးဝင်ခြင်းကိုကျွန်တော်တို့ကကုသရင်ပြန်မလူနာဌာနအနေနဲ့ကုမာလာဒါမှမဟုတ်လို့ကြွကြွအတွင်းလူနာအနေနဲ့ကုမာလာဒါကြောင့်အချိန်နေသိမ့်ဆိုရင် ICU လို့ခေါ်တဲ့အထူးကျမှတ်ဆောင်နေထိရောက်သွားနိုင်တာပေါ့နော်ကျွန်တော်တို့ကပြန်မလူနာအနေနဲ့ကုမာလာဒါမှမဟုတ်အန်တီဘိုဒီလိုတဲ့ဥစ္စာမျိုးကြားလိုက်ရှင်လဲတောက်ဆေး antibody လေးပေးပြီးတော့၄-၅ရက်လောက်ဆိုရင်အဆင်ပြေသွားနိုင်တယ်ပေါ့ဒါပေမဲ့အတွင်းလူနာတွေဖြစ်မှာဆိုလို့ရှင်တော့ကျွန်တော်တို့လိုအပ်တဲ့သွေးစစ်တာတွေလုပ်ဖို့လိုတယ်တလေးစစ်မယ်အထူးဖြင့်ကျွန်တော်တို့ဒီ TV လို့တန်တရားရှင်လဲ TV ဘိုးတွေစစ်မယ်ဓာတ်မှန်ရိုက်တာတွေလုပ်မယ်လိုအပ်ခဲ့လို့ရှိရင်တခါနောက်တစ်ထပ်ဆင့်ပြီးတော့ကွန်ပျူတာဓာတ်မှန်ရိုက်တာတို့နောက်အဆုတ်သွေးမှန်ပြောင်းကြည့်ရှုမှုဖြစ်တဲ့ ဘရွန်ကိုစကိုပီလောက်တာတို့လောက်အောင်မှာဖြစ်ပါတယ်အဆုတ်နဲ့အသက်ရှူလမ်းကြောင်းပိုးဝင်ကြရကြာသွားလို့ရှိရင်ကျွန်တော်တို့သို့တော်ပြောသူ TV တွေဖြစ်နိုင်လို့ကင်ဆာယောဂတွေကိုလည်းတန်တရားရှိနိုင်တဲ့လူနာတွေလည်းတွေးရှိနိုင်တဲ့ပြောကွန်ပျူတာဓာတ်မှန်ရိုက်ခြင်းအဲဘရွန်ကိုစကိုပီလောက်ခြင်းတို့ကလည်းလုံးရမှာဖြစ်ပါတယ်ဒါမဲ့ကျွန်တော်ပြောတာနဲ့ဒီအဆုတ်ရောင်ယောဂနဲ့ကင်ဆာဖြစ်သွားပြီလို့တော့မမယူသေးခြင်းပါဘူးအဲဒီအခြေခံအကြောင်းအရာတွေရှိမှကျွန်တော်တို့ကတန်တရားရှိတာပါဥပမာဖြင့်ဆက်လက်အတော်များတဲ့လူတို့နော်နောက်ပြီးတော
yoga bo mu di bi lo ku ta ma phit ba le mya taw pye chin lo အဲ့လေပြုံးကြောင့်ယောဂဖြစ်တဲ့ bronchitis ယောဂကိုကုသတဲ့အခါကျလို့ရှိရင်ကျွန်တော်တို့ကစောစောပြောတဲ့ကျွန်တော်အနေထိုင်အစားတောက်ပေါ်ပေါ်ဘူတည်ပြီးတော့လှုပ်တလို့ပိုးသက်စေတယ်လည်းအရင်ပေးလို့မရပါဘူးအများကြီးပေးလဲတက်တာချင်းမှာတက်တာမှာပါသူတို့ study တခုလုပ်တာပါတယ်ပိုးသက်စေမိတို့ပြင်အများအမ်းပြောင်းလဲပြီးပေးကမူတဲ့ဒီ bronchitis လို့ခေါ်တဲ့လေပြုံးကြောင့်ယောဂတည်တဲ့သုံးပတ်ကြာမှာပဲတော့သူပျောက်ပါတယ်တဲ့နော်အကြောင်ပိုးသက်စေတယ်အများကြီးတောက်ပြီးတဲ့အခါကြာလို့ရှိရင်ဘာတွေဖြစ်ပေါ်လာလဲဆိုရင်ပိုးသက်စေရဲ့ဘေးအတွက်ဆူကျိုးတွေပေါ်ပေါ်လာတာပေါ့နော်။နောက်ပြီးရင်ဒီလူနာတော့ပြည့်ကျွန်တော်တို့ပြင်ပလူနာအနေနဲ့ကုမလားအတွေးလူနာအနေနဲ့ကုမလားဆိုတော့လူနာပေါ်မှုတည်တာပေါ့။တို့ပြည့်နမိုနီးယားယောဂါတွေနော်။အသက်ကြီးတဲ့အသက်65နှစ်ကျော်ရင်တော့ကျွန်တော်တို့ကစဉ်းစားပြီးအတွေးလူနာအနေနဲ့ကုသဖို့ဖြစ်လာပြီးပြီးရင်နည်းနည်းလေးကြောင်ကတန်းပြောလာတဲ့ respiratory rate လို့ခေါ်တဲ့ဒီအသက်ရှူနှုန်းတွေမြင့်လာပြီးသွေးပေါင်းတွေမမှန်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့အတွင်းလူနာတင်တဲ့ကုဖို့လိုပါတယ်လိုအပ်ခဲ့ရင် ICU လို့ခေါ်တဲ့အထူးကျက်မှတ်ခန်းတွေဒီလေရောက်ရှိလို့သွားနိုင်ပါတယ်ပေါ့နောက်များသောဖြင့်ဒီနမိုနီးယားကြောင့်ဖြစ်တာတွေကဒီအောက်ပိုင်းအသက်ရှူလမ်းကြောင်းပိုးဝင်ခြင်းယောဂအုပ်စုတွေမှာပါတဲ့အတွက်ကြောင့်ဒါတွေကဘက်တီးရီးယားပိုးတွေဖြစ်တယ်ပိုးသက်ဆေးတွေပေးဖို့လိုတယ်ထိုးဆေးတွေတောက်ဆေးတွေပေးဖို့လိုတယ်အဲ့ဒီပုံမှာမူတည်ပြီးတော့ကျွန်တော်တို့ကအခြေခံယောဂအနေနဲ့တွဲပြီးတော့ကုသဖို့လိုပါတယ်ဥပမာဖြင့်ဈေးကြိုတွေတွေးတိုးတွေရှိတယ်ဒါတွေကုဖို့လိုတယ်ပြီးရင်နော်အခြေခံဖြစ်တဲ့ COPD လို့ခေါ်တော့နော်ဒါသာရှိအဆုတ်ပွားလေပြင်းခြင်းယောဂနဲ့ယောဂကြွသွားတယ်ဆိုလို့ရှိရင်လေဒါလေပြင်းချက်စေးတွေပေးရမယ် steroid လို့ခေါ်တော့ corticosteroid လို့ခေါ်တော့ထိုးစေးတွေထိုးပေးရမယ်နောက် bronchitis လို့ခေါ်တဲ့လေအိတ်ကျဲတဲ့ယောဂတွေမှာဆိုလို့ရှိရင်လည်းပဲဘာတွေလုပ်ပေးရမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဗက်တီးရီးယားပိုးတွေအတွက်ဒီ pseudomonas လို့ခေါ်တာပေါ့ဗျာအဲ့ဘိုးတွေအတွက်တော့ကျွန်တော်တို့ဒီပိုသက်စေးတွေကိုနိုင်နိုင်ပေးရမှာဖြစ်ပါတယ်။ထို့နည်း၎င်းပဲကျွန်တော်တို့ကသို့သော်ကျွန်တော်ပြောခဲ့သလိုပဲအဆုတ် TB ယောဂတွေကိုရှာဖွေတွေးကြည့်သွားတယ်ဆိုလဲဒီကမှတစ်ဆင့် TB တွေကိုဆက်ပြီးတော့ပေးရမယ်။ two course ကိုတော့ကျွန်တော်တို့တောက်ပေးဖို့လိုမှာပေါ့နော်။နောက်ပြီးလို့ရှိရင်ဓမ္မမှာမတင်ကြဘူး။နောက်ပြီးလို့ရှိရင်ယောဂအခြေခံလေးတွေမတင်ကြဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ကဥပမာပဲကင်ဆာယောဂဆက်ရှာဖွေတာတို့ဘာတို့ကတော့ဒါတည်းတော့တချို့သောလူတွေမှာတော့အနည်းငယ်သောလူတွေမှာတော့ဖြစ်နိုင်ပါတယ်ပေါ့နော်အဲ့တော့ယောဂရလက္ခဏာတွေလည်းသိပြီးကုသမှုလည်းပြောပြီးပြီဆိုတဲ့အခါကြာလို့ရှိရင်မဖြစ်အောင်ဘာတွေလုပ်ကြမလဲမဖြစ်အောင်ကာကွယ်ရမှာပေါ့နော်မကုကင်ညာကာကွယ်ရမှာဆိုလို့ရှိရင်ကျွန်တော်ရဲ့အသက်ရှူလမ်းကြောင်းယောဂတော်တော်များများအထူးဖြင့်ပိုးဝင်ခြင်းယောဂတော်တော်များများသည်ကိုဗစ်တုံးဟာတော်တော်များများကျွန်တော်တို့ဘုဒ္ဓတရားတွေရပြီးပါပြီမတ်စတက်တဲ့လက်ဆေးတဲ့ခက်ခွက်ခွာနေတယ်နော်ဒါတွေနဲ့ကျွန်တော်တို့ကဟိုစဉ်းစားရပြီးပါပြီဒါတွေအသုံးဝင်ပါတယ်နော်အဲ့တော့ master ချင်းလက်စေးချင်းနော်ဓာရီကိုကျွန်တော်တို့ကြည့်တော့လို့ချို့ရှင်အဆုံးနဲ့အသက်ရှူလမ်းကြောင်းပိုးဝင်ခြင်းယောဂကျွန်တော်တို့စီမံငကိုရီကရှိတဲ့ TB ယောဂတော့မှအတော်ကြီး control လုပ်လို့ရသွားပါတယ်ဒါကြောင့်မလို့ master တဲ့လက်စေးတဲ့ဆိုတဲ့ဥစ္စာဒီကျွန်တော်တို့လုတ်တင်လုတ်တိုက်တဲ့ဥစ္စာပါအထူးဖြင့်ကိုယ်ဘဲဘဝင်ခြင်းတွေမှာဒါယောဂတွေဖြစ်ပွားလာပြီဆိုလို့ရှင်ဓာရီကိုကျွန်တော်တို့ပြန်လဲကျင့်တော့ပေးပါနော်ကိုယ်ဘဲမှမဟုတ်ပါဘူးတခြားယောဒီအသက်ရှူလမ်းကြောင်းပိုးဝင်ခြင်းယောဂတော်တော်များများကိုလည်းကောက်ွယ်ပေးနိုင်ပါတယ်နောက်တစ်ခုကကျွန်တော် emphasize လုပ်ခြင်းပြောခြင်းတာချောင်းဆိုးခြင်းနီတိပါချောင်းဆိုးခြင်းနီတိဆိုတဲ့ဥစ္စာကဘာလဲဆိုရှင်
ကိုချောင်းဆိုးလိုက်တာတပြန်ဖုံဖန်းနဲ့စီးမရှိကမ်းမရှိဆိုးလို့ရှိရင်ကျွန်တော်တို့အဆုတ်တည်းဟာပိုးတွေဒီအပြင်ကိုရောက်သွားတတ်ပါလေရောက်သွားလို့ရှိရင်သူများစီကိုလေတွေကတစ်ဆင့်ကူးဝင်တာတို့ဘာလို့ဖြစ်ပြီးတော့ရောဂါပူပူးဆက်တာတွေကိုဖြစ်ပွားစေပါလေဒါကြောင့်မလို့ချောင်းဆိုးမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီလက်ကံကွာလေးနှာခေါင်းအုပ်ပြီးတော့ဆိုးတာတို့တ िश ူးလေးနဲ့အုပ်ဆိုးတာတွေလုပ်ရမယ်ဘာမှရှာလို့မတွေ့တော့ကိုယ်တကောင်ကွက်လေးနဲ့ကိုယ်ကိုွေးပြီးတော့တကောင်ကွက်တွေဆိုးတယ်အောက်စားလေးအကျင့်လေးတွေလုပ်ပေးဖို့လိုပါတယ်ပြီးရင်အဲ့ချောင်းဆိုးပြီးတ िश ူးလွတ်ပြစ်တာတို့လက်ဆေးတာတို့ဖြစ်နိုင်ရင်လုပ်ပေးပါအဲ့လိုနေရာပြည့်လုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့တွေဒီဒီအသက်ရှူလမ်းကြောင်းပိုးဝင်ခြင်းကိုသူများကိုကူးသွားတဲ့အခြေအမျိုးတက်တာပါပါเนาะတော့ကျွန်တော်တို့ဟိုဟိုတော့ရည်စရာတွေပြောတာပေါ့နော်တုတ်ကွေးတွေဖြစ်ကြတယ်အချင်းချင်းဖြစ်တယ်တယောက်ကနေတယောက်ကိုကူးဆက်သွားတော့ပါငါပျောက်သွားပြီကွာလို့ပြောတာအမှန်တော့အမှတ်မှားကြတာပါအမှန်တိုင်းပြောလို့ရှိရင်ကူးဆက်တာတော့ကူးတာပါပဲဒါပေမဲ့သူများကိုကူးမှကိုပျောက်မယ်ဆိုတာတော့ဟုတ်ချင်မှလည်းဟုတ်မှာပေါ့နော်ကိုယ်စီမှာကြံခဲ့တာလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်ပေါ့နော်နောက်ကာကွယ်ဆေးကာကွယ်ခြင်းနောက်တစ်ခုကတော့ဘာလဲဆိုရင်ကျွန်တော်တို့ဒီကာကွယ်ဆေးတွေထိုးတာပေါ့အဲကာကွယ်ဆေးတွေထိုးတာတော့ကျွန်တော်တို့ဘာလဲဆိုရင်ရှိတုတ်ကွေးကာကွယ်ဆေးတွေထိုးတယ်ကိုဗစ်ကာဆိုဆေးတွေထိုးတယ်နမိုနီးယားကာကွယ်ဆေးတွေထိုးတယ်အဲ့ဒါတွေကတော့တော်သူသူ့အချိန်နဲ့သူထိုးရမှာပါဒါတုတ်ကွေးကာကွယ်ဆေးထိုးတဲ့လူတွေကတော့ကျွန်တော်တို့ဒီတဲကြီးကြီးလူတွေနောက်တစ်ခုကဘာလဲဆိုရင်ကိုခန်းနေတဲ့လူတွေယောဂအခြေခံကြည်ကြည်မာမာရှိတဲ့လူတွေနောက်ပြီးလို့ရှိရင်ဥပပ္ပိကျွန်တော်တို့ခုခေတ်ဆိုလို့ရှိရင်တော်တော်များများလှုပ်လာကြပြီလေ transplant ဆိုတာ organ တွေအစားထိုးပြီးလုပ်တဲ့ဟိုကြောက်ကြောက်အစာထိုးတာတော့အသေးစားထိုးတာတော့ဆိုသူတို့တွေကလိုကိုလိုအပ်ပါတယ်။နောက်ကိုဗစ်တရားတော့ဒါတော့ပြောစီကျွန်တော်ပြောစရာတော့မလိုပါဘူး။လူလူကြတဲ့မှာတော်တော်များများထိုးကြပါပြီ။နမိုနီးယားကောကွယ်ဆေးကတော့များတော့ပြည့်အသက်ကြီးတဲ့လူတွေမှာထိုးတာများပါတယ်။တက်ကများတော့ပြည့်ဒီအသက်ပိုင်းခြားပေါ်မှာမူတည်ထိုးသလိုနောက်အခြေခံယောဂပေါ်ဥမာပြည့် spleen ဘေးလုံးတွေပါရထုတ်တာသလားဆိုတဲ့ပေါ်မှာမူတည်ပြီးတော့ထိုးကြတာဖြစ်ပါတယ်။ဒီနေ့ပြောတဲ့အကြောင်းအရာလေးတွေကိုပြန်ပြီးတော့နော်ဟိုညီကုန်းချုပ်မှဆိုလို့ရှိရင်တော့ဒီအသက်ရှူလမ်းကြောင်းအဆုံးနဲ့အသက်ရှူလမ်းကြောင်းပိုးဝင်ခြင်းယောဂါသည်များပါတယ်များသောပြည့်ဒီအသက်ရှူလမ်းကြောင်းပိုးဝင်ခြင်းမှာအပေါ်ပိုင်းပိုးဝင်ခြင်းနဲ့အောက်ပိုင်းပိုးဝင်ခြင်းဆိုတော့ရှိပါတယ်အပေါ်ပိုင်းပိုးဝင်ခြင်းသည်ကျွန်တော်တို့များသောပြည့်အပျော့စားတွေဖြစ်ပြီးတော့ virus တွေဖြစ်တာများပါတယ်သူဒီရပ်ပိုင်းလေးမှာပဲပျောက်ကင်းသွားနိုင်ပါတယ်ဒါမဲ့ဂီယူမဆိုင်ရင်တော့အနေတိုင်းလေးမဆင်ကျင်တော့နည်းနည်းလေးတာရှည်သွားတတ်ပါတယ်တော်မှာတစ်ဆင့်နောက်ဆက်တွဲအနေနဲ့ဝင်နိုင်လို့ရှိရင်တော့နမူနီးယားလေးတွေဖြစ်ပေါ်သွားနိုင်ပါတယ်။ဥပမာပြဒီအသက်ကြီးကြီးတို့ကိုယ်ခန်းမကောင်းတဲ့လူတွေမှာဖြစ်နိုင်တယ်။အောက်ပိုင်းပုံဝင်ခြင်းယောဂတွေကတော့များသောပြနမူနီးယားတို့နော်နောက်ပြန်လေပြွန်ရောက်ယောဂတို့နောက်ပြီးလို့ရှိရင်ဒါနာတာရှိအဆုတ်ပွားလေပြွန်ခြင်းယောဂကြွတာတို့နော်ဘရွန်ကတစ်စ်ကြွတာတို့လေးကျေယောဂတို့ကြောင့်ဖြစ်နိုင်တယ်။အဲ့ဒီမှာကညက်ပြီးတော့ပါလာနိုင်တာ TB ယောဂတခါကျရင် TB ကလည်းပဲအဲ့လိုပုံစံမျိုးနဲ့ပါလာနိုင်ပါတယ်။တချို့သောကင်ဆာယောဂပေါ့နော်။အချို့သောကင်ဆာယောဂများကိုလည်းကျွန်တော်တို့ဆစ်ဆစ်ပြီးတော့ဟိုရှာဖွေဖော်ထုတ်ပေးရမှာပေါ့နော်။အဲ့ကကျရင်လိုအပ်တဲ့စံတမှုတွေလုပ်မယ်။ကုသမှုတွေကတော့အတွင်းလူနာကုမလား၊အပြင်လူနာကုမလား၊နောက်ပြီးတော့ရှင် ICU သွားမလားဆိုတာတော့လူနာတွေပေါ့။မူတည်ပါတယ်။ကုသဖို့လမ်းကြောင်းတော့အဓိကအပြစ်ပိုးဝင်ခြင်းဖြစ်တဲ့အတွက်ကြောင့်ဗတ္တိယပိုးဝင်ခြင်းလည်းဖြစ်ကြောင်းပိုးသက်စေတွေကိုအဓိကထားပြီးသုံးဆွဲပါဖြစ်ပါတယ်။နောက်ဆုံးညီကုန်းချုပ်အနေနဲ့ပြောချင်တာကတော့ဘယ်ယောဂမဆိုကုသခြင်းနဲ့ဆိုင်ကာကွယ်ခြင်းရပူကောင်းတဲ့ကြောင်းကာကွယ်နီလမ်းများဖြစ်တဲ့ mass တက်တဲ့လက်စေးတဲ့ခက်ခွာခွာနေတဲ့ချောင်းဆိုးခြင်းနီတီနဲ့လက်ရောညှိထွေနေမယ်ကာကွယ်ဆေးများကိုလိုအပ်သလိုသုံးပြီးတော့သုံးဆွဲခြင်းအဖြစ်အဆုံးနဲ့အသက်ရှူလမ်းကြောင်းပိုးဝင်ခြင်းယောဂများပါကာကွယ်နိုင်ပါတယ်လို့ပြောကြရတဲ့ညီကုန်းချုပ်ပါတယ်နာထောင်နေတဲ့လူများကျမ်းမာချမ်းသာရှိကြပါစေလို့စီဖမ် caring for well being